Git ဆိုတာ version control system တစ်ခုဖြစ်တယ် Git repository တစ်ခုထဲမှာရှိတဲ့ file တွေကို status ပေါ်မူတည်ပြီးတော့နေရာ၄နေရာမှာတွေ့နိုင်တယ် Git repo တစ်ခုရဲ့ပထမဆုံးနေရာကို working area လို့ခေါ်တယ်အသစ်ထည့်လိုက်တဲ့ file တွေတစ်ခုပြင်တာဖြတ်တာလုပ်လိုက်တဲ့ file တွေက working area ထဲမှာပဲရှိတယ် working area တွေက file တွေက Git ထဲမှာ version control မလုပ်ရသေးတဲ့ file တွေပဲဖြစ်တယ်နောက်ပြီးအဲ့ file တွေကို untrack file လို့လည်းခေါ်တယ် working area မှာရှိတဲ့ file တွေကို git add command ကိုသုံးပြီးတော့ staging area တွေကိုထည့်ပေးရတယ် staging area တွေရောက်လာတဲ့ file တွေက version control လုပ်ဖို့အဆင့်သင့်အနေအထားမှာရှိတဲ့ file တွေပဲဖြစ်တယ် staging area ထဲမှာရှိတဲ့ file တွေကို git commit command ကိုသုံးပြီးတော့ local git repository ကိုတင်ပေးရတယ် commit လုပ်ထားတာတွေကို local git repository ကနေ track လုပ်ဖို့မှတ်ထားပေးတယ်ပေါ့နော် local git repository ကနေ remote repository သို့မဟုတ် upstream repository ကို git push command ကိုသုံးပြီးတော့ upload လုပ်နိုင်တယ် upstream repository ကိုကျွန်တော်တို့ဘာလို့ upload လုပ်ကြလဲဆိုတော့တခြားသူတွေနဲ့ပူးပေါင်းပြီးတော့အလုပ်တွေလုပ်ဖို့လို့ဒါမှမဟုတ်လည်းအလုပ်လျှောက်တဲ့အခါမှာမိမိရဲ့ကျွမ်းကျင်မှုကိုပြသဖို့အတွက်သို့မဟုတ်လည်းတခြားရည်ရွယ်ချက်မျိုးမျိုးအတွက်ကျွန်တော်ဒီ upstream repository တွေကို upload လုပ်ကြတယ်ဒါကတော့ git ကိုအသုံးပြုတယ်ဆိုလို့ရှိရင် version control အတွက် file တွေကိုအရွှေ့ပြောင်းလုပ်ရတဲ့ area ၄ခုပဲဖြစ်တယ် upstream repository အတွက်အသုံးပြုဖို့ Microsoft ရဲ့ service တစ်ခုဖြစ်တဲ့ GitHub ကိုအသုံးပြုရလို့များတယ်တခြား service တွေလည်းရှိတယ်ဥပမာဆိုရင်ကျွန်တော် gitBlit ဆိုတာရှိမယ်ပြီးတော့ဒီ AWS CodeCommit ဆိုတာရှိမယ်gitBlit စသဖြင့်အများကြီးရှိတယ်ပေါ့နော်အခုကျွန်တော်ပြမှာကတော့ Git နဲ့ upstream repository အသုံးပြုပုံကို GitHub ကိုအသုံးပြီးတော့နမူနာလုပ်ပြမှာဖြစ်တယ် GitHub ကို GitHub website ထဲမှာ register လုပ်ပြီးတော့အခမဲ့သုံးလို့ရတယ်ကျွန်တော်ဒီနေရာမှာ register လုပ်လို့ရတယ်register လုပ်ပြီးတော့ကျွန်တော် login ဝင်လိုက်တယ်ဆိုလို့ရှိရင်အခုလိုတွေ့ရမယ်ပြီးရင် UR repository တွေကိုကျွန်တော်ဝင်ပြီးတော့အရင်ဆုံး upstream repository တစ်ခုကို GitHub ထဲမှာစောက်ပေးရမယ် upstream repository ကိုစောက်ပြီးတော့မှ local repo ထဲမှာရှိတာတွေကိုကျွန်တော်ဒီ upstream repo တွေကို push လုပ်ပြီးတော့ upload တင်လို့ရမှာဖြစ်တယ် upstream repo ကိုစောက်မယ်ဆိုလို့ရှိရင်ကျွန်တော် new နဲ့စောက်ရတယ် new ကိုနှိပ်လိုက်တယ်ဆိုရင် create new repository ကိုကျွန်တော်ရောက်သွားမယ်ပြီးရင်ကျွန်တော် repository name ပေးရမယ်ဒီမှာပေးလိုက်တဲ့ repository name က local repository name နဲ့အတူပဲဖြစ်ရမယ်အခုကျွန်တော် repository name ကို dictionary tag လို့ကျွန်တော်ပေးလိုက်မယ် description ကိုတော့ကျွန်တော်မထည့်တော့ဘူးတော့ option တွေပေါ့နော်ပြီးတော့အဲ့အောက်မှာကျွန်တော်ဒီ private နဲ့ public နှစ်ခုတွေ့ရမယ်အခုစောင့်လိုက်တဲ့ repository ကို public လုပ်လိုက်တယ်ဆိုလို့ရှိရင်တခြားလူတွေပါကြည့်လို့ရမယ် private ဆိုလို့ရှိရင်တော့မိမိတဦးတည်းဒါမှမဟုတ်လည်းမိမိအဖွဲ့တစ်ခုပဲကျွန်တော်ကြည့်လို့ရမှာဖြစ်တယ်ပြီးတော့အဲ့အောက်မှာကျွန်တော်ဒီ git repository မှာ readme ဆိုတဲ့ file ကို standard အနေနဲ့ GitHub မှာထည့်ပေးရတယ်နောက်မှာထည့်လဲရတယ်ပေါ့နော်အခုတော့ကျွန်တော်နောက်မှာထည့်လိုက်တော့မယ်နောက်ပြီးတော့ git repository မှာ git ignore ဆိုတဲ့ file ကိုအသုံးပြုပြီးတော့ဒီ git repository တွေက ignore လုပ်ချင်တဲ့ file တွေရဲ့နာမည်တွေသို့မဟုတ် file pattern တွေကျွန်တော်ထည့်ပြီးတော့သိမ်းထားလို့ရတဲ့ file တစ်ခုဖြစ်တယ်အဲ့တော့ git ignore ထဲမှာထည့်ထားတဲ့ file တွေကို git က track လုပ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်ဒီအခုလောလောဆယ်တော့ git ignore ကိုကျွန်တော်မထည့်တော့ဘူးနမ်းမယ်ထားလိုက်မယ်နောက်တစ်ခုက license GitHub ထဲကကျွန်တော်တို့ရဲ့ repository မှာအသုံးပြုနေတဲ့ license အမျိုးအစားကိုရွေးချယ်သတ်မှတ်လို့ရတယ်ဒါတွေအကုန်သတ်မှတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီ create repository ဒါဆိုရင် upstream repository ကိုကျွန်တော်တို့စောက်ပြီးသွားပြီဖြစ်တယ်အခုစောက်လိုက်တဲ့ repository ကိုကျွန်တော်ဒီ GitHub desktop software ကို download ချပြီးတော့အဲ့ software ကနေချိတ်ဆက်သုံးလို့လည်းရတယ်လို့ HTTPS တို့မှ SSH ကနေလည်းသုံးလို့ရတယ်အခုကတော့ဖုန်းကနေ HTTPS ကိုချိတ်ဆက်ပြီးတော့အသုံးပြုတာကိုကျွန်တော်နမူနာပြောပြမှာဖြစ်တယ်အခုဒီမှာတွေ့ရတဲ့ဒီ HTTPS URL ကိုဖုန်းကနေကျွန်တော်ချိတ်ဆက်သုံးအောင်မှာဖြစ်တယ် GitHub ကအကြံပြုထားတာတော့ repository တိုင်းမှာကျွန်တော်ဒီ readme license ပြီးတော့ git ignore file တွေပါသင့်တယ်လို့သူအကြံပြုထားတယ်ပေါ့နော်အခု repository မှာတော့လောလောဆယ်ဒီ file တွေပါမှာမဟုတ်သေးဘူးပြီးရင်ကျွန်တော်အောက်မှာဆက်ကြည့်မယ်ဆိုရင် command line မှာအသုံးပြုရမယ့် command တချို့ကိုသူပြတာတွေ့ရမယ်ဒီ command တွေကိုကျွန်တော်ဒီဖုန်းသုံးဖို့ computer မှာ install လုပ်ထားတဲ့ git ကနေတစ်ဆင့်အသုံးပြုပြီးတော့ကျွန်တော်ဒီ local repository ကနေ upstream repository ကို file တွေ upload တင်ရမှာဖြစ်တယ်အဲ့တော့ကျွန်တော်ဖုန်းကိုဖွင့်လိုက်မယ်
ls နဲ့ phone ထဲမှာရှိတာတွေကိုကျွန်တော်ကြည့်လိုက်တဲ့အခါမှာ folder 3ခုရှိမယ်။အဲ့ဒီမှာ dictionary attack ဆိုတဲ့ folder ကိုကျွန်တော်ဒီ upstream repository တွေကိုကျွန်တော် upload လုပ်မှာဖြစ်တယ်။ဒါကြောင့်မလို့ dictionary attack ဆိုတဲ့ folder ထဲဝင်လိုက်မယ်။ပြီးရင် ls နဲ့ကြည့်လိုက်တဲ့အခါမှာ file နဲ့ file တွေ့ရမယ်။ဒီ file တွေကိုကျွန်တော် nano text editor ကိုသုံးပြီးတော့ကြိုပြီးတော့ကျွန်တော်ဒီဖန်တီးထားတာဖြစ်တယ်ပေါ့နော်။ dictionary attack python file ကိုကျွန်တော် nano text editor မှာဖွင့်ကြည့်မယ်ဆိုရင်အခုလိုမျိုး password ကို crack လုပ်တဲ့ code ကိုတွေ့ရမှာဖြစ်တယ်။လောလောဆယ်တော့ဘာမှမပြင်ဘူး control H နဲ့ထွက်လိုက်မယ်။ပြီးရင် password list text file ကို nano text editor မှာဖွင့်ကြည့်လိုက်မယ်။ dictionary ထဲမှာအသုံးများတဲ့စကားလုံးတွေ password တွေကိုကျွန်တော်အခုလိုတွေ့ရမယ်။ဘာမှမပြင်တော့ဘူး။ control H နဲ့ပဲထွက်လိုက်မယ်။အခုဒီ folder က repository ဟုတ်မဟုတ်ကိုကျွန်တော် git status command ကိုသုံးပြီးတော့ကျွန်တော်ကြည့်လိုက်မယ်။ဒါဆိုရင် repository တစ်ခုဖြစ်တယ်ဆိုတာကိုအခုလိုမျိုးကျွန်တော်တွေ့ရမယ်။အကယ်၍ repository တစ်ခုအနေနဲ့မဖြစ်သေးဘူးဆိုလို့ရှိရင် git int command ကိုသုံးပြီးတော့ကျွန်တော်ဒီ repository တစ်ခုဖြစ်အောင်လုပ်ပေးရမှာဖြစ်တယ်။အခုကတော့ repository တစ်ခုဖြစ်ပြီးသားပေါ့နော်။ဒါပေမဲ့ repository ထဲမှာရှိတဲ့ file နဲ့ file က working area ထဲမှာပဲရှိနေသေးတယ်။ဒါမှမဟုတ် entrap file အနေနဲ့ဖြစ်နေတယ်။ working area တွေက file တွေကိုကျွန်တော် staging area တွေကိုပို့ပေးရမယ်။ဒါကြောင့်မလို့ကျွန်တော် git add command ကိုသုံးပြီးတော့ staging area တွေကိုပို့လိုက်မယ်။ file တွေအကုန်လုံးပို့မှာမလို့ asterisk ကိုသုံးလိုက်မယ်။ဒါဆိုရင် working area ထဲမှာရှိတဲ့ file တွေက staging area တွေကိုကျွန်တော်ရောက်သွားမှာဖြစ်တယ်။အကယ် git status နဲ့ကျွန်တော်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုး new file ဆိုပြီးတော့ file နဲ့ file ကို add လုပ်ထားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒီ staging ထဲမှာရှိတဲ့ file တွေကို commit မလုပ်ရသေးတဲ့အတွက် no commit yet ဆိုတဲ့ message ကိုကျွန်တော်အခုလိုမျိုးတွေ့ရမှာဖြစ်တယ်။အဲ့တော့ file တွေကိုကျွန်တော် commit လုပ်လိုက်မယ်။ဒါမှ local repository ထဲမှာကျွန်တော်သိမ်းသွားမှာဖြစ်တယ်။ဒါကြောင့်မလို့ git commit -m ဆိုတဲ့ option ကကျွန်တော် message ကိုထည့်မယ်။အဲ့တော့ထည့်မဲ့ message က add new program and password list လို့ကျွန်တော်ပေးလိုက်မယ်ပြီးရင် enter နှိပ်လိုက်မယ်။ဒါဆိုရင် staging area ထဲမှာရှိတဲ့ file တွေက local repository ကိုကျွန်တော်သိမ်းသွားပြီဖြစ်တယ်။ git status နဲ့ကျွန်တော်ပြန်ကြည့်လိုက်ရင် staging area မှာ commit လုပ်ဖို့မရှိတော့ဘူး working tree clean ဆိုတဲ့ message ကိုကျွန်တော်တွေ့ရမှာဖြစ်တယ်။ git log နဲ့ commit လုပ်ထားတယ်ကျွန်တော်ပြန်ကြည့်ရဆိုလို့ရှိရင်ကျွန်တော်အခုလိုတွေ့ရမှာဖြစ်တယ်။ commit တစ်ခုလုပ်ထားတယ်။အဝါရောင် commit ဆိုတဲ့စကားလုံးနောက်မှာ hash value အရှိရှိမယ်။ပြီးရင် head ရယ် master ရယ်ဆိုတာကျွန်တော်တွေ့ရမယ်။ master ဆိုတာ git repository တစ်ခုရဲ့ဒီ default branch ဖြစ်တယ်။ git မှာ branch တွေခွဲမယ်ဆိုရင် master ကနေ branch တွေထပ်ခွဲလို့ရတယ်။ head ဆိုတာလက်ရှိဖွင့်ထားတဲ့ branch နဲ့နောက်ဆုံး commit ကို point လုပ်ပေးတဲ့ label ဖြစ်တယ်။ Okay ဒါဆိုရင် local repository ကနေ upstream repository ကို upload တင်ဖို့ကျွန်တော်တို့အဆင်သင့်ဖြစ်နေပြီဖြစ်တယ်။ upload မတင်ခင်မှာခုနက upstream repository စောက်လိုက်တုန်းကကျွန်တော်ဒီပြထားတဲ့ command တွေကိုကျွန်တော်တို့ဒီမှာသုံးလိုက်မယ်ပေါ့နော်။ဒါမှမဟုတ် echo file ထဲမှာထည့်ခြင်းတဲ့စာ double quote ဖွင့်မယ် hash dictionary attack လို့ထည့်လိုက်မယ်ပြီးရင် double quote ဖွင့်မယ်ပြီးရင် greater than နှစ်ခုက output ထုတ်ခြင်းတဲ့နေရာ readme dot မှာပြီး enter နှိပ်မိသွားပြီ okay .md file ဖြစ်ရမှာပေါ့နော်ဒါဆိုရင်ကျွန်တော် ls နဲ့ကျွန်တော်ပြန်ကြည့်လိုက်မယ် file က readme dot ဆိုပြီးတော့ဖြစ်သွားပြီဆိုတော့ဒီ file ကိုကျွန်တော်ဖြတ်ပြီးတော့ပြန်ဆောက်လိုက်မယ် file ဖြတ်ခြင်း rm ပြီးတော့ဖြတ်မဲ့ file နာမည်ပေါ့နော် file နာမည်က readme dot enter နှိပ်လိုက်တယ်ဒါဆိုရင် file ဖြတ်သွားပြီ echo နဲ့ file ပြန်ဆောက်လိုက်မယ်ခုနက command ကိုကျွန်တော်ရိုက်မထည့်တော့ဘဲနဲ့ပြန်သုံးမယ်နောက်ပြီးတော့ .md ဆိုတဲ့ file ကို markdown file လို့ခေါ်တယ် html လို file မျိုးဒီ website တွေထဲမှာ document တွေအတွက်အသုံးပြုတဲ့ file ဖြစ်တယ် html လို့ code တော့မဟုတ်ဘူးဒါပေမဲ့ markdown အတွက်တည်တဲ့ syntax နဲ့ရေးရတာဖြစ်တယ်အခုဒီမှာရေးထားတဲ့ hash space dictionary tag ဆိုတာ markdown အတွက် syntax တစ်ခုဖြစ်တယ် hash ဆိုတာက heading level 1အတွက်အသုံးပြုတဲ့ syntax ဖြစ်တယ် heading level 2အတွက်ဆိုလို့ရှိရင် hash နှစ်ခုသုံးရတယ် okay ဒါဆိုရင် enter နှိပ်ပြီးတော့ကျွန်တော် file တစ်ခုစောက်လိုက်တယ် working area တွေကို file တစ် file ရောက်သွားပြီ git int ကိုကျွန်တော်အခုအချိန်မှာတော့သုံးစရာမလိုတော့ဘူးဘာလို့လဲဆိုတော့အခုလက်ရှိ folder က git repository တစ်ခုဖြစ်ပြီးသားမို့လို့ git add command ကိုတော့သုံးရမယ်မသုံးခင်မှာ git status နဲ့ကျွန်တော်ကြည့်လိုက်မယ်ဒါဆိုရင် working area ထဲမှာ readme entrap file ကိုကျွန်တော်တွေ့ရမယ် git add command နဲ့ staging area တွေကိုကျွန်တော်ထည့်လိုက်မယ် git add readme.md staging area ကနေ git repo တွေကိုကျွန်တော် git commit နဲ့ထည့်လိုက်မယ် git commit
-m message ကိုတော့ add readme markdown file လို့ကျွန်တော်ပေးလိုက်မယ်ဒါဆိုရင် git repo တွေကိုကျွန်တော်ရောက်သွားပြီဖြစ်တယ်နောက်ထပ် command က git remote command ဒီ command က remote လုပ်ချင်တဲ့ upstream repository အတွက် configuration ကိုကျွန်တော်သတ်မှတ်ပေးရတာဖြစ်တယ်အသုံးပြုရတဲ့ပုံစံက git remote add ဆိုပြီးတော့ origin မှာ upstream repository ရဲ့ URL ကိုကျွန်တော်သတ်မှတ်ပေးရမှာဖြစ်တယ်git remote command ကိုကျွန်တော်ဒီ local repository နဲ့ချိတ်ဆက်အသုံးပြုခြင်းနဲ့ upstream repository အတွက်တစ်ချိန်ပဲကျွန်တော်ဒီ configuration သတ်မှတ်ပေးစရာလိုတယ်ပြီးရင်ကျွန်တော် upstream repository ကို upload တင်ဖို့ git push command ကိုကျွန်တော်အသုံးပြုရမယ် git push -u ဆိုတဲ့ option ကတော့ထည့်လဲရတယ်မထည့်လဲရတယ် git pull ဆိုတဲ့ command အတွက်အသုံးတဲတဲ့ option တစ်ခုဖြစ်လို့ကျွန်တော်ထည့်ထားတာဖြစ်တယ် origin ကတော့ upstream repository ကိုသူကညွှန်းတာဖြစ်တယ် git remote နဲ့သတ်မှတ်ခဲ့တဲ့ URL ဖြစ်တယ်ပေါ့နော်နောက်က master က branch name ဖြစ်တယ်အခုကျွန်တော်တို့ရဲ့ repository မှာ master branch တစ်ခုပဲရှိတယ်ပြီးရင် enter နှိပ်လိုက်မယ်ဒါဆိုရင် upstream repository တွေကို permission မရှိဘဲ push လုပ်လို့မရအောင် username နဲ့ password ထည့်ပေးရမယ်ဒါကြောင့်မလို့ GitHub ကို register လုပ်တော့က username နဲ့ password ကိုကျွန်တော်တို့ထည့်ပေးရမှာဖြစ်တယ်ထည့်ပြီးတော့ enter နှိပ်လိုက်တယ်ဆိုလို့ရှိရင် local repository ကနေ upstream repository ကို upload လုပ်သွားတာကိုကျွန်တော်အခုလိုတွေ့ရမှာဖြစ်တယ် okay ဒါဆိုရင် GitHub ကိုသွားကြည့်လိုက်မယ် refresh လုပ်ပေးလိုက်မယ်ဒါဆိုရင်ဖုန်းကနေ push လုပ်လိုက်တဲ့ file တွေက GitHub ထဲကိုရောက်နေတာကိုတွေ့ရမှာဖြစ်တယ်ဒါကနောက်ဆုံးလုပ်ခဲ့တဲ့ commit hash value ဒီဘက်မှာ commit message တွေ့ရမယ်ဒါကတော့ commit လုပ်ခဲ့တဲ့စုစုပေါင်းပေါ့နော်ဒီ markdown file ကိုကျွန်တော်ပြင်နေတယ်ဆိုရင်ဒီမှာ edit ရှိတယ်ပြင်လို့ရတယ်ထပ်ထည့်လို့ရတယ်ဒါဆိုကျွန်တော် repository ဘက်ကိုပြန်သွားလိုက်မယ် file တွေကိုကျွန်တော်ဖွင့်ကြည့်လို့ရတယ်ဥပမာ python file ကိုဖွင့်လိုက်မယ်နောက်တစ် file ဖွင့်ကြည့်လိုက်မယ် repository ထဲမှာ branch တစ်ခုပဲရှိတယ် branch နာမည်က master branch ကိုနှိပ်လိုက်တယ်ဆိုလို့ရှိရင် branch တွေအများကြီးရှိတယ်ဆိုရင်အောက်မှာကျွန်တော်တွေ့ရမယ်အခုကတော့ master branch တစ်ခုပဲကျွန်တော်တွေ့ရမှာဖြစ်တယ် okay နောက်ထပ် local repository ကနေကျွန်တော်ဒီတစ်ခုပြင်လိုက်တယ်ဆိုပါစို့ဖုန်းဘက်ကိုကျွန်တော်ပြန်သွားလိုက်မယ် ls အဲ့တော့ဘာပြင်ကြည့်ရမလဲဆိုတော့ nano password cracker.py ကိုကျွန်တော်ဖွင့်ကြည့်လိုက်မယ်အဲ့တော့ဘာပြင်ကြည့်မလဲဆိုတော့ဒီဒါကိုတော့မပြင်တော့ဘူးကျွန်တော်ဒီနောက်ထပ် password list ကိုထပ်ထည့်ကြည့်မယ် nano password list.txt အောက်ဆုံးမှာထပ်ထည့်လိုက်မယ်ဥပမာဆိုရင် book exercise okay ဒါပဲထည့်လိုက်မယ် control x သိမ်းမယ် y git status နဲ့ကြည့်လိုက်မယ် file ပြင်ထားတာကိုကျွန်တော်တွေ့ရမယ်အဲ့မှာ file တစ် file ကိုပြင်လိုက်တယ်ဆိုလို့ရှိရင်လည်း working area တွေကိုရောက်သွားမှာဖြစ်တယ် working area ထဲမှာရှိတဲ့ file တွေကိုကျွန်တော်ဒီ git status တွေကိုမပို့ဘဲ commit နှမ်းလုပ်ကြည့်မယ် git commit -m update password list enter နှိပ်လိုက်တယ်ဒါဆိုရင် commit လုပ်လို့မရဘူးဘာလို့လဲဆိုတော့ working area တွေရောက်နေတဲ့ file မို့လို့ဖြစ်တယ်ဒီ file ကိုကျွန်တော်ဒီ staging area ထဲပို့ခြင်းနဲ့ commit လည်းလုပ်ခြင်းနဲ့ဆိုလို့ရှိရင် git commit ဆိုတဲ့ command မှာသုံးတဲ့ option -n အပြင်နောက်ထပ်ကျွန်တော်ဒီ option a ကိုကျွန်တော်တွဲသုံးလို့ရတယ်ဒါကြောင့်မလို့ git commit am လို့ကျွန်တော်သုံးလိုက်မယ်ပြီးရင် enter နှိပ်လိုက်မယ်ဒါဆိုရင် staging area ထဲရောက်သွားပြီပြီးတော့ commit လည်းလုပ်လိုက်တာဖြစ်တဲ့အတွက် local repository မှာလည်းတင်သွားပြီဖြစ်တယ် git status နဲ့ကျွန်တော်ကြည့်လိုက်တယ်ဆိုလို့ရှိရင် git push လုပ်ပါဆိုတဲ့ message လည်းကျွန်တော်တွေ့ရမယ်ဒါကြောင့်မလို့ git push လုပ်လိုက်မယ်ဒီတစ်ခါတော့ git push ပဲသုံးလိုက်မယ်နောက်မှာ -u ဆိုတဲ့ option လည်းကျွန်တော်မထည့်တော့ဘူးbranch ကလည်းတစ်ခုတည်းမလို့ origin နဲ့ master ဆိုတာလည်းကျွန်တော်မထည့်တော့ဘူး upstream repository ကို upload တင်မှာမို့လို့ username နဲ့ password ထည့်ပေးရမယ်ဒါဆိုရင် local repo ထဲမှာနောက်ဆုံးပြင်ထားတဲ့ commit တွေကိုအခုလိုကျွန်တော်ဒီ upstream repo ထဲကို upload တင်ပေးမှာဖြစ်တယ်နောက်ဆုံးစာကြောင်းမှာတွေ့ရတဲ့ hash value နှစ်ခုကအရင် commit လုပ်ခဲ့တဲ့ hash value နဲ့
နောက်ဆုံး commit လုပ်ခဲ့တဲ့ hash value တွေဖြစ်တယ်အဲ့နောက်က master ကတော့ local နဲ့ဒီ upstream က branch name တွေဖြစ်တယ် GitHub ထဲကိုကျွန်တော်သွားကြည့်လိုက်မယ် refresh လုပ်လိုက်တယ်ဆိုလို့ရှိရင်နောက်ဆုံးလုပ်ခဲ့တဲ့ commit ကိုကျွန်တော်အခုလိုမျိုးတွေ့ရမှာဖြစ်တယ်ဒါကတော့ git ကိုကျွန်တော်ဒီ local နဲ့ upstream ပေါင်းစပ်ပြီးတော့အသုံးပြုဝင်မှာဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်